အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ N4 grammar လေးရဲ့အခန်း32လေးကိုရှင်းပြပေးသွားမှာပဲဖြစ်ပါတယ်အခန်း32 grammar မှာဆိုရင်တော့ပထမဆုံးတွေ့ရတဲ့ who က that ဆိုတဲ့ grammar လေးပေါ့နော်အဲ့ဒါလေးကသူကတစ်ခါတည်းမှာတယောက်ယောက်ကိုကအကြံပေးတယ်ပေါ့နော်ဒီဟာလေးတော့လုပ်တာကောင်းတယ်ဒီဟာလေးတော့လုပ်တာမကောင်းဘူးဆိုပြီးတော့တယောက်ယောက်ကိုအကြံပေးခြင်းတဲ့အခါမှာဆိုရင်သုံးတဲ့ပုံစံမျိုးလေးဖြစ်ပါတယ်သူကအသားဖောင်နဲ့တွဲတယ်ဆိုလို့ရှိရင်တော့လုတ်တာကောင်းတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပြီးတော့9ဖောင်နဲ့တွဲတယ်ဆိုလို့ရှိရင်ကျတော့မလုတ်တာကောင်းတယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်အဲ့တော့ rate စာကြောင်းလေးနဲ့တူတူလေ့လာကြည့်ရအောင် cry to go to there ဟိုအိုးရော်မနိုင်ဟိုက is မောင်တဲ့နေရာမှာစာအုပ်ကိုမဖတ်တာကောင်းတယ်ဒါကသူများကိုမောင်နေတယ်မျက်စိပြတ်မယ်ပေါ့နော်အဲ့အတွက်မဖတ်တာကောင်းတယ်ဆိုပြီးတော့9ဖောင်လေးနဲ့ဟိုက is ဆိုပြီးတော့တွဲပြီးတော့သုံးတဲ့ grammar လေးပဲဖြစ်ပါတယ်စကားရတာတို့ဖြစ်ว่า하얗게 냈다 후가 이데스 ပြင်မဲလာတဲ့အခါစောစောအိတ်တာကောင်းတယ်နေပြင်မဲလာတယ်ဆိုလို့ရှိရင်နောက်ကျတဲ့အထိမနေနဲ့ပေါ့နော်စောစောလေးအိတ်ဆိုပြီးတော့ကိုကသူများကိုပြောချင်တဲ့အခါမှာဆိုလို့ရှိရင်တုံးတယ်ပေါ့နော်ဒီဟာလေးကတော့နေတာ후가 이데스လောက်တာကောင်းတယ်ဆိုရင်था 후가 이데스မလောက်တာကောင်းတယ်ဆိုရင်တော့နိုင်후가 이데스နောက်တစ်ခုကကြတော့ဒီ show ရဲ့ခမှုရှိတဲ့မာဆန်ရဲ့သူတို့နှစ်ယောက်သူတို့ဒီနှစ်ခုလုံးရဲ့အဓိပ္ပာယ်ကတော့လိမ့်မယ်ဖြစ်ကောင်းဖြစ်လိမ့်မယ်ပေါ့နော် the show ဆိုလို့ရှိရင်ကြတော့လိမ့်မယ်ခမှုရှိတဲ့မာဆန်ဆိုလို့ရှိရင်ကြတော့ဖြစ်ကောင်းဖြစ်လိမ့်မယ်ပေါ့နော်ကိစ္စတစ်ခုကမရေရာမသေးကြတဲ့အခါမျိုးမှာဆိုလို့ရှိရင်သုံးတယ်တစ်ခုခုကိုကိုကခံမှန်းပြီးတော့ပြောဆိုတဲ့အခါမှာဆိုလို့ရှိရင်သုံးတဲ့ grammar လေးပဲဖြစ်ပါတယ် verb ဆိုလို့ရှိရင်ကြတော့ plain form လေးနဲ့တွဲပြီးတော့ adjective non-adjective noun ဆိုလို့ရှိရင်လည်းသူက plain form လေးနဲ့ပဲတွဲပါတယ်요루와 유키가 부르대쇼ညကြရင်တော့နှင်းကြလိမ့်မယ်ဆိုတော့ကြချင်မှလည်းကြမယ်မကြချင်လည်းမကြအောင်เนาะအခြေအနေတစ်ခုကမသေးကြတဲ့ဟာမျိုး표노시아이와 일본가 카츠대쇼ဒီနေ့ပြိုင်ပွဲမှာဆိုရင်ဂျပန်အသင်းကနိုင်လိမ့်မယ်ဆိုတော့ဂျပန်အသင်းပဲနိုင်မယ်လို့တော့ 100% သိကြနေတာမျိုးမဟုတ်ဘူးသူခံမှန်းထားတာဖြစ်တယ်ပေါ့နော်အနောက်မှာ desho ဆိုတဲ့ grammar လေး라이는 가라 칸쿠 캬쿠가 후에주카 모시레 마센 라멘နေ့ကနေစားပြီးတော့ခီးသွားဧည့်သည်တွေကတော့တိုးကောင်တိုးလိမ့်မယ်ဆိုတော့တိုးလဲတိုးနိုင်တယ်ရော့လဲရော့နိုင်တယ်ပေါ့နော်ဒါကသူကခံမှန်းပြီးတော့ပြောထားတာဖြစ်ပါတယ်နောက်တစ်ခုကကြတော့ the show ရဲ့နောက်မှာ question mark လေးပါတာပဲဖြစ်ဖြစ်အနောက်မှာခဆိုပြီးပါပြီးတူတူပဲပေါ့နော် question mark နေရာမှာခဝင်သွားတာပဲဖြစ်ပါတယ်အဲ့တော့အဲ့လိုမျိုးပုံစံလေးတွေ့ပြီဆိုလို့ရှိရင်ကြတော့သူကလိမ့်မယ်ဆိုတဲ့အဓိပ္ပာယ်မဟုတ်ဘဲနဲ့မဟုတ်လားဆိုတဲ့အဓိပ္ပာယ်ဖြစ်တယ်ပေါ့နော်အဲ့ဒါကတော့ကိုသိနေပြီးသားကိစ္စတစ်ခုအကြောင်းအရာတစ်ခုကိုပြန်ပြီးတော့ confirm လုပ်တဲ့ပုံစံမျိုးပေါ့နော်မဟုတ်လားဆိုပြီးတော့ပြောတဲ့ပုံစံမျိုးလေးဖြစ်ပါတယ်တငယ်ချင်းတယောက်ကပါတီပွဲကိုလာမယ်ပေါ့နော်အဲ့ဒါကိုကိုကလည်းသိနေတယ်ဒါပေမဲ့ကိုကသူပြန်ပြီးတော့ confirm လုပ်တာနင်ဒီပါတီကိုလာမယ်မဟုတ်လားဆိုပြီးတော့ပြောတဲ့အခါမှာသုံးတဲ့ grammar လေးပေါ့နော်ဟဲ့grammar လေးကိုပြန်ပြီးတော့လေ့ပေးမယ်ဆိုလို့ရှိရင်သူက hoga either start hoga either ဆိုလို့ရှိရင်လောက်တာကောင်းတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပြီးတော့ nine hoga either ဆိုလို့ရှိရင်လောက်တာမကောင်းဘူးဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်နောက်တစ်ခုကကျတော့ play form not now play form ပေါ့ the show ခမှုရှိတဲ့မှာဆိုလို့ရှိရင်ကျတော့လိမ့်မယ်ဖြစ်ကောင်းဖြစ်လိမ့်မယ်ဆိုတဲ့အခါမျိုးမှာသုံးတယ်အခန်းဒီ30နှစ်မှာကတော့ grammar လေးကသူကနေတယ်ပေါ့နော်ဒီ grammar လေးနှစ်ခုပဲရှိပါတယ်ဗီဒီယိုလေးကိုကြည့်ပြီးတော့နားမလည်တာရှိလို့ရှိရင် comment မှာမေးခဲ့ရပါတယ်